ကျွန်တော်ကျွန်တော်တို့ကျွန်တော်တို့အသားရည်တာကြည်ပါတော့ဟုတ်တယ်ဗျာဟုတ်တယ်ဗျာဟိုသူပင်မဲမဲတော်တော်လေးပင်မဲနေပင်မဲကျွန်လည်းနက်ခဲ့ကြတယ်ဟုတ်တယ်ဗျာဟုတ်တယ်ဗျာဟိုသူကဟိုလမ်းခီးရတော်တော်ကျန်းတာဟိုမိုးတွင်းလည်းဖြစ်နေတဲ့အကြောင်းပေါ့နော်ဒေတာကန်နေတောင်တိတ်မသွားတဲ့တိခီလိုမျိုးကျွန်တော်တို့ကသွားပြီးရိုက်ရတာဆိုတော့ကျွန်တော်ရိုက်ကွေးအတွေ့အကြုံကတော့အများကြီးရတာပေ
ဟို drama ပါပဲဒီကအပေါ်ပြီးတော့မှအပြိုင်လို့ဖြစ်တဲ့အတွက်ကြောင့်မလို့ဟိုလုတ်ပိုင်ခွဲပို့ရတယ်ပေါ့နော်ဟုတ်အင်္ဂလိပ်လိုလည်းပြောရတဲ့အတွက်ကြောင့်မလို့ challenge ဖြစ်ပါတယ်ဟုတ်အဓိကတော့ Korean မင်းသားနဲ့ Korean မင်းသမီးနဲ့ကျွန်တော် English လို့ပြောကြတဲ့အခါမှာကျွန်တော်တို့ရဲ့မြန်မာစကားတွေကိုသူတို့ခံစားပြီးတော့တရုတ်ဆောင်တဲ့အပိုင်းတွေမှာ language barrier ရှိတယ်အဲ့ဒီခက်ခဲလေးတွေရှိတာပေါ့နော်သူတို့ကဘယ်လိုခံစားပြီးဒီစကားကိုနားထောင်အောင်မလဲဘာပြောနေတာလဲဆိုတော့ခံမှန်းပြီးပဲခံစားရတာဆိုတော့ဟာမင်းသားအရန်တော်တွေចောင်းစင်းတယောက်ပဲမဲ့လေမင်းသားလေးဟိုတကယ်ဟိုပညာလိုချင်တဲ့ယူသွတ်တယ်ပေါ့နော်ဒီအလုပ်ဆိုဒီအလုပ်ပဲအဲ့လိုမျိုးပုံစံပေါ့ဟုတ်ဟုတ်ပါတယ်ဒီကားကဟိုနှစ်နိုင်ငံချစ်ချည်ကလည်းဖြစ်တယ်လို့အမတ်တရဖြစ်စေတယ်ကျွန်တော်တို့ဟိုတူးချင်းစီတိုင်းအတွက်အမတ်တရဖြစ်စေမှာပါကိကိတော့လည်းအမတ်တရဖြစ်စေတဲ့ကားလည်းဖြစ်မှာပါဟိုပို့ပြီးတော့လည်းကျွန်တော်လုတ်ပိုင်ခွင့်ရပြီးဒီကားထဲမှာပါဝင်ခွင့်ရတဲ့ဟိုပီတီရပဲမနေပါဘူးရိုက်ကူးရေးရတော့ကျွန်တော်တို့ဒီလန်ကီးမှာခက်ခက်ခဲခဲအမတ်တရတွေပြီးတော့ဟိုထမင်းချက်ပါတယ်ဆိုပေမဲ့အစားတောင်နေထိုင်လေးတော့နည်းနည်းဆင်းရတော့เนาะဟိုဟိုတယ်ကလည်းဟိုလုံးဝလုံးလုံးလင်းလင်းမပြီးသေးတဲ့ဟိုတယ်မှာနေရတဲ့ခါကျတော့ကျွန်တော်အင်းဆက်လေးတွေနဲ့အတူတူအိပ်ရတာပေါ့မနဲ့နိုးလို့ရှိရင်ဟိုဆောင်းဖွေးဖွေးပုံမှာအင်းဆက်လေးတွေအများကြီးပဲနည်းနည်းတော့ဖြားတယ်တစ်ခေါက်တော့ဖြားသွားသေးတယ်ဒါပေမဲ့ကိုကဟိုပြန်ပြီးတော့ဟိုအလုပ်လုပ်ရမယ်လေကိုဖြားနေလို့အကုန်လုံးရက်သွားမယ်ဟာမျိုးမဖြစ်အောင်တော့လုပ်ရတာပေါ့ဟုတ်ကဲ့ချီရေးကရှာဖွေမတွေ့ရှိပါအော်ဒါဒီကကောင်မလေးအဲ့ရချင်းကောင်မလေးပေါ့ကျွန်တော်တို့ကဆီယမလို့ခေါ်ရယ်မယ်ရီဆိုရယ်ကောင်မလေးပေါ့သူကဟိုဒီကလေးတွေကို translator လို့မျိုးလောက်တာပေါ့နော်ချင်းစကားနားမလဲဗမာစကားနားမလဲတဲ့ကလေးတွေကိုချင်းစကားလာပြီးတော့သင်ပြောပြပြီးတော့တရုတ်ဆောင်ရတဲ့နေမှာသူက leading လောက်ပေးရဲ့ဆီယမနဲ့ကျွန်တော်တို့အားနဲ့သူ့ကိုကျွန်တော်ဒီဝစ်ဆောင်လေးကိုအကူကြီးတောင်းပြီးတော့ရိုက်လိုက်တာပါ